ီကနေ့တော့ပေါ့နော်ကျွန်တော်ကဒီ Mice အနေနဲ့ Nano Switch OLED Edition တွေကို unboxing လုပ်ပြသွားတာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ OLED Edition တွေထဲမှာဘလောက်တော့မိုက်လဲ join ကုန်လေးတွေကဘလို့လှလဲ dock လေးတွေကဘလို့မိုက်လဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင်တော့ video လေးတွေဆောင်းအကြည့်ပေးကြပါဦးโอเคဆိုတော့ဒီနေ့ကျွန်တော်ကပေါ့เนาะဒီ Nintendo Switch ဒီ OLED ပေါ့เนาะဒီ Spectrum 3 Special Edition နဲ့ပြီးရောက်ရှိဒီမှာ Pokemon Limited Edition ရယ်ပေါ့เนาะဆက်နှလုံးကိုဖောက်ပြပေးသွားမှာပါဆိုတော့ကျွန်တော်ဒီ OLED ရဲ့ Edition တွေကပေါ့เนาะကျွန်တော်ဒီ set ထွေးလာရဲ့ဘာညာတွေအဲကြည့်ဝဲလို့ဆိုရှင်သိလိမ့်မယ်ဗျာဒီတောင်နဲ့တခြားဒီ V2 ရဲ့ဒီ Edition တွေထပ်ဆိုင်ပို့ပြီးတော့ကိုအဲစေတနာပို့ပါတယ်ဗျာဒီဘူးပုံစံ design တွေကဆာလုံးဝတကယ်ကိုကြည့်လိုက်တာနဲ့ကိုလုံး Edition မှန်းသိတာတဲ့အနေထားတွေရှိတယ်ပေါ့เนาะဆိုတော့ကြတော့ကျွန်တော်လည်းတော်တော်လေးကိုသဘောကျခဲ့တယ်ဆိုတော့ဒီနေ့တော့ကျွန်တော်ဒီမှာဒီ OLED မှာထွက်လာတဲ့များဆက်နှလုံးလုံးရောင်းနေပြီပေါ့เนาะဆိုတော့ဒီ set တွေကိုကျွန်တော်ကိုဒီ projector ထက်စော်ကနေပြီးတော့ပို့ပေးတာဆိုတော့ဒီ set တွေကိုပေါ့เนาะ video လုပ်လို့ရအောင်ပို့ပေးတယ် projector ထက်စော်ကိုလည်းအရန်ကျေစုတင်တယ်ပေါ့เนาะဆိုတော့အခုကာလာကျကျွန်တော်တို့လည်း set ကဒီတစ်လုံးလုံးကဝယ်ဖို့ကျွန်တော်ချိန်တော့ချိန်တယ်ဗျာပြင်မှာဒါပေမဲ့ချိန်ချိန်နဲ့မဝယ်ဖြစ်သေးဘူးဒါပေမဲ့ကျွန်တော် video လေးလုပ်လို့ရအောင်ပြင်မှာကြည့်လို့ရအောင်ဆိုပြီးတော့ကျွန်တော်ကို set ပို့ပေးတဲ့အတွက်တကယ်ကိုကျေးဇူးတင်ပါတယ်ကျွန်တော် corridor ကြီးလည်းဒီထက်ကိုပို့ပြီးတော့အများကြီးစုနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်ပေါ့เนาะ okay ဆိုတော့ကျွန်တော်တို့ဒီကိုစဖောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဒါစဖောက်ရင်ကောင်းမလဲ70ဖောက်မလား Pokemon ဖောက်မလားဆိုတော့ဒီဆက်ထွက်ထားတဲ့ဒီ Senior Rise ဆိုလို့ရှိရင်ဒီ Spectrum 3 Edition ကအရင်ထွက်တာပေါ့เนาะဆိုတော့ကြတော့ကျွန်တော်ဒီအားလုံးအရင်ဖောက်လိုက်မယ်ပြီးကြတဲ့ဥစ္စာပါနောက်မှဖောက်မယ်เนาะ Okay ဆိုတော့ကျွန်တော်တို့ဒီဒါလေးကိုဖယ်လိုက်မယ်အဲဒီ Spectrum 3 Edition လေးကိုပဲကျွန်တော်အသားပေးပြီးတော့ဖောက်မယ်ပေါ့ဗျာ Okay ဆိုတော့ဟုတ်ပြီဆိုတော့ဒီမှာကျွန်တော်တို့မှာဆက်ရဲဒီမှာထိတ်မှကြည့်လိုက်မယ်ဆိုလို့ရှိရင်လုံးဝကိုတကယ်ဝမ်းကျင်အော်ကျွန်တော် server ဒီနိုင်ငံမှာတိတ်ပါ spectrum fan ကတိတ်အဲ့လိုကြီးမရှိဘူးပေါ့နော်ကျွန်တော်တို့ဒီ worldwide အရဆိုလို့ရှိရင်ဒီ spectrum 3ဆိုတဲ့ game ကဗျာကျွန်တော်တို့ဒီ Nintendo Switch မှာဆိုလို့ရှိရင်ဒီ spectrum 3လို့ဆိုရင် super smash bros ဆိုတာလောကတကယ်ကို prize pools တွေပေးတဲ့ဒီ tournament တွေပေါ့နော်ဒီ global tournament တွေပါလုပ်တဲ့အဲဒီ e-sport game လို့တော့ဒီဟိုမှာဆိုလို့ရှိရင် e-sport game လို့ပြောလို့ရတဲ့အနေထားရှိတယ်ပေါ့နော်ဟိုကနှစ်ဆက်နှစ်တိုင်းလဲဒီလိုဒီတကဘာလုံးကပြိုင်နေအဲပြိုင်ဘလိုရမလဲ player တွေအကုန်လုံးစုပြီးတော့ကျွန်တော်တို့မှာပြိုင်ပွဲတွေလုပ်ကြဒီ suit တွေပေးကြအဲ့လိုမျိုးလုပ်ကြတယ်ပေါ့နော်ဆိုတော့တော်ဒီနိုင်ငံမှာဒီ Spectrum 3 ကတိတ်လောက်ကြီးဆော့လို့တိတ်မရှိဘူးကျွန်တော်တို့ဒီကောင်လေးကိုဆန်းဆော့ကြည့်ပြတယ်ဒါတော်တော်လေးမိုက်တယ်ကျွန်တော်လောလောဆော့ရတာအဲနိုင်45နိုင်9နိုင်နိုင်50ဝန်းကျင်တော့ရှိနေပြီပေါ့နော်တော်တော်လေးဆော့ရတာအရသာရှိတဲ့ဒီ online multiplayer game ပေါ့နော်ဆိုတော့အဲ့တော့ဒီအဆက်လေးလည်းကျွန်တော်ဝဲခြင်းနေဆိုတော့ကျွန်တော်ဒီ Spectrum 3ကိုလည်းကျွန်တော်အရန်သဘောကျတော့လေဟောဒီဆက်လေးလည်းငါဝဲစုထိုင်ကောင်းမယ်လို့တွေးနေတာပေါ့နော်ခုထိတော့အကောင့်ထဲမပေါ်ရသေးဘူးဆိုတော့မှဆိုရှိဒီမှာ Spectrum character ပုံလေးတွေအဲကျွန်တော်တို့ကတွေ့ရလိမ့်မယ်လောက character တွေမှာပြည့်နေခန့်နေပုံစံပေါ့သူ weapon type ဒီပုံစံမျိုးစုံနေပေါ့နော် Okay ဆက်တော့မှဆိုလို့ရှိရင်မှာ Spectrum 3ဆိုတဲ့စာတန်းလေးပါမယ်အဲပြီးဒီမှာကကြာတော့ကျွန်တော်တို့မှာဆက်ရဲ့ပုံစံပေါ့နော်မှာ dock ပုံစံလေးတွေရဲ့အဲပြီးတော့ရှိဒီမှာသူက drawing ကိုပုံစံလေးကျွန်တော်ဒီ Spectrum 3ရဲ့ဒီ Spectrum 3 edition ရဲ့ drawing ကိုကျွန်တော်ပို့ပြီးတော့သဘောကျတယ်သဘောကျဆိုတာဒီကောင်ကလည်းတော်တော်လေးကိုပုံမိုက်တယ်ဗျာတင်မလားကျွန်တော်သိချာပြပေးမယ်ပြီးကြတော့ရှိတော့ဒီမှာအာလောကဘောက် design ကိုအနေထားကိုရှက်ရှိုးလိုက်အောင်နောက်မှဆိုလို့ရှိရင်သူမှာဆက်ရဲ့အနေထားလေးတွေပေါ့နော် okay လောကတကယ်ကို share ပဲအာလောကတော့မှ drawing ကိုပုံစံလေးတွေတော့ဟောလောကဆက်ပုံစံလေးသူကဆက်ပုံစံနဲ့လည်းဆက်ရဲ့ဒီအဲ့နောက်ကျော်ပဲ Air Walk ကလည်းပေါ့နော်တော်တော်လေးကိုစေတနာပါတယ်ဒီ OLED Edition တွေကလေဆိုတော့ကဲဖောက်ကြည့်လိုက်ရအောင်ယနေ့ယနေ့ခုံနေပါပြီတန်တန်တန်ဒူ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 ကဲဆိုတော့ဒီတော့ကျွန်တော်တို့ဂျိုင်းကွန်လေးတွေကိုခန်းစားကြည့်လိုက်အောင်โอเคချက်ရှိုးလိုက်အာပါလုံးဝကြွရွားနေအောင်နော် join ကိုအနေထားကိုချက်ရှိုးလာတော့မှကျန်တော်လေးလှရသေးတာဒီ spectrum join ကလေဆိုတော့နောက်ဘက်မှာဆိုလို့ရှိတယ်မှတော့ချင်းအမ်ရောင်ပြန်လေးတလားပုံစံလေးနဲ့အဝါလေးလှထားပြေးအာရှေ့မင်းတော့သူရှေ့ရောနောက်ကတော်လေးကိုမိုက်တာကွာချင်းဒါကကြောင့်ကျွန်တော် left join ကွန်ပေါ့နော်ဆိုတော့ကြောင့်ဒါကကြောင့်ကျွန်တော် right join ကွန်အမ် spectrum character ပုံစံလေးနေလုံးဝဒါဒီအနောက်ဘက်ကဒီလိုမျိုးလေးထည့်ထားပြေးတာကွာဒါကျွန်တော်တို့နေရောင်ပြန်မှသိတာမှာပေါ့နော်ဒါမှမကြည့်မတွေ့ရမလားလုံးဝရှေ့ပဲလုံးဝတကယ်တကယ်တကယ်ကြီးလိုက်တာနဲ့လုံးဝတကယ်ကို addition man တည်တာတဲ့ join ကွန်နေဟာကဲဆိုတော့အာတတတတတတဒါ tab black လေးပါအဲ tab black ကလာမှာလေနောက်ဘက်မှာကြည့်လိုက်ဟမ်လုံးဝနောက်ကျွန်တော်ဒီ spectrum ထဲက character ပုံစံလေးတွေကတ်တွန်းပုံလေးတွေရဲ့ဟိုအားနဲ့လုပ်ထားပေးဟာတကယ်ကိုလှပကြွရွာနေရပဲဒါလေးကိုကျွန်တော်တို့ join coin လေးတက်ကြည့်လိုက်အောင် down
Ah, damn it. Life နေမူကြီးကွာလှတယ်เนาะလုံးဝတကယ်ရှယ်ပဲဒီလိုလေးချက်ရှိုးလိုက်အာတို့နောက်ဘက်ကပို့လှတာဒီလားလုံးဝ artwork ပို့ပေါ်တယ်ကွာဆိုတော့ဒါလေးတွေဆိုလို့ရှိရင်လုံးဝတကယ် crystal ကပါအကြည်လေးနဲ့တတ်ထားလိုက်ပြီဆိုလို့ရှိရင်တော့ဩရှယ်ပဲเนาะအဲ့ဒီကောင်ကဒီကောင်ဒီ special edition ကကြတော့ကျွန်တော်က special edition ပေါ့နော်ကျွန်တော်ဒီ Nintendo Switch တင်မှာကကြတော့အဲဒီ special edition ရှိတယ်အ limited edition ရှိတယ်ပေါ့နော် special edition ကကြတော့သူကအာလှတော့လှတယ်ဒါပေမဲ့အရင်ကတော့မရှားဘူးပေါ့နော်နည်းနည်းပေါ်ပေါ်တီတီအဲထွက်တဲ့ထဲမှာပါတယ်ကျွန်တော်တို့ဒီ Nintendo Switch မှာဆိုလို့ရှိရင် Animal Crossing edition လို့လိုမျိုးပေါ့နော်ကြီးတယ်တော့လုံးဝလှနေရောဒါပေမဲ့အရင်ကြီးအဲရှားတာမဟုတ်ဘူးပေါ့နော်ဒါတော့ပေါ်ပေါ်တီတီဈေးကောက်မှာဝယ်လို့ရတယ်ဒီကောင်ကကြတော့အာ special edition ပေါ့နော်โอเคဆိုဒီမှာထပ်ပြီးတော့ mic ကြီးတာကကြတော့ကျွန်တော်ဒီထဲကဒီ accessory ဘာညာလေးတော့ထုတ်ပြမနေတော့ဘူးလေเนาะဒါကျွန်တော်တို့ဒီမှာ adapter ပါမယ် HDMI ဘာညာကြတာတလုံးကဘာမှထူးဆန်းတဲ့ဟာလည်းမဟုတ်ဘူးတော်တော်များများလည်းဆက်တိုင်းမှာပါတဲ့ဟာတွေဆိုတော့ဒီเนาะဆိုတော့တကယ်တကယ်စိတ်ဝင်စားဖို့ကောင်းတယ်အဓိက item နောက်တစ်ခုကိုထုတ်ကြည့်လိုက်ရအောင်ဒန်နာနာနာ dock clip ဖြစ်ပါတယ်ဒီကောင် dock clip ကလည်းလေအဝကလေးကနည်းနည်းလေးတော့မှိန်နေပါတော့ကျွန်တော်မမြင်အောင်တော့ကြိုးစားတော့ပြတ်ထားပေးတယ်သူကဒီမှာအဲခက်ရည်ရည်လေးပဲပါအဓိကကတော့ဒီကျွန်တော်တို့ spec program ဟာတွေက ink ပေါ့နော်ဒီမှိန်ကွက်လေးပုံစံလေးတော့အဓိကအသားပေးထားတာဆိုတော့ဒီ artwork ကတော့နည်းနည်းလေးတော့ဒါနည်းနည်းလေးပို့ပြီးတော့ထင်းရင်တော့ပို့လှမယ်ပြတာဒီကောင်ကျတော့မှိန်တော့လေအမှတ်တမဲ့ကြည့်လိုက်ရင်တိတ်မသိတာပေါ့နော်ဒီလိုမျိုးနည်းနည်းဆောင်းကြည့်လို့ပါတော့မှသိတာလုံးဝ artwork တွေရယ်ရှယ်ပဲတော့နောက်ဘက်မှာပါပါတယ်နော်ဆိုတော့ကျွန်တော်တို့မှာဒီ spell roll character ပုံစံလေးတွေမှာရေပွဲပုံလေးတွေပါတယ်ဗောနော်ဒါအဓိကကျွန်တော်တို့နည်းနည်းလေးဟိုဒီဘက်ဒီဘက်စောင်းပြီးတော့မှအလင်းနဲ့ကြည့်တော့မှပဲမြင်ရတာဆိုတော့ဒီတိုင်း plain ကြည့်မယ်ဆိုတော့အမှတ်တမဲ့ကြည့်တယ်နော်ဒီကောင်အဖြူမွားဒါဒီမှင်ွက်တစ်ွက်ရှိနေသလိုပဲဗောနော်အဲ့လိုလေးတော့ရှိတယ်ဆိုတော့ကျွန်တော်ဒီဆက်မှာဆိုလို့ရှိရင်တော့ကျွန်တော်ကဒီ join ကိုတော်တော်လေးသဘောကျတယ်နော်ဒါလေးကိုကျွန်တော်တို့မှာထည့်လိုက်မယ်ဆိုလို့ရှိရင်ဟမ်ဇွဲမှာဒါမျိုးထောင်ဟန်လိုက်လုံးဝ perfect ပဲနော်နေထားတွေချက်ရှိုးလိုက်လာနေပါပဲဒါပေမဲ့ဒီကောင်တို့ဒီ join gun တစ်ခုကိုပို့ပြီးတော့ဟာဖြစ်တယ်ဒီ join gun color တွေကရှားလဲရှားတယ်ပြီးတော့ထင်းလဲထင်းတယ်ဗောနော်ကြည့်လိုက်တာနဲ့လုံးဝတကယ်ကိုဒီ special edition ရဲ့ join gun man ကိုတိတာစေတဲ့အနေထားတွေရှိရဲဆိုတော့ကျွန်တော်တော့တော်တော်လေးသဘောကျတယ်ဒီ join gun နှစ်ခုကိုလေသူကဆက်နှလုံးမှာဆိုလို့ရှိတယ်တော့ကျွန်တော် like ကြည့်တော့ဗောနော်ဟိုဘက်ဆက်ကတော့မဖောက်ရသေးဘူးကျွန်တော်ဒီ set ထွက်လာမယ်ဆိုပြီးထွက်လာထွက်တဲ့အချိန်မှာကျွန်တော်ကြည့်ရတာတော့ဒီ special edition ကကျွန်တော် join gun ကိုသဘောကျတယ်ပြီးကျန်တဲ့ဒီ dog တို့ဒီ tablet တွေပိုင်းမှာကျရင်တော့ကျွန်တော်ခဏနောက်ထပ်ဖောက်မဲ့ Pokemon Edition ကိုပို့သဘောကြရပါတော့။ Okay ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ set ကလေးကိုဖယ်ပြီးတော့ Pokemon Edition လေးကိုဖောက်လိုက်ရအောင်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့အစင်လာကြီးမားတဲ့ Pokemon Edition set ကလေးကိုဖောက်ကြည့်လိုက်ရအောင်။ဆိုတော့လုံးဝတစ်ချက် show လိုက်နော်။ဒီမှာဘူးအနေထားဘာညာကို show ရနေတယ်ကိုလုံးဝဒီ set က limited edition ဆိုတော့လုံးဝအရှိန်ဟောအပြည့်ရတယ်ကွာ။တိလာလုံးဝတကယ်ကိုစေတနာပါချက်ပဲ။ဒီOLED edition นี่ก็เลยสรุปจอดิมาเราบูทให้มาเลยใช่มั้ย Nintendo Switch logo เลยป่ะมั้ยเดี๋ยวมา Pokemon ตะไส้เกเลยป่ะเนาะสรุปดิมาจ้ะเราดิ Pokemon ดิ Violet and Scarlet ป่ะเนาะสรุปดิเกมเนี่ยดิ Legendary Pokemon ดิ2กองก็ลงมาปะทาไป Dog มาสรุปชื่อ8 Pokemon ป่ะเนาะだจอกเลยดิเนี่ยดิเซตเนี่ยดิ Dog ก็ปู่พี่รอไมค์ดิเดี๋ยวเราก็ပြောด่าป่ะเนาะโอเคสรุปตลอดเลี้ยวแลนเนี่ยดิมาแชร์โชว์ไลကနကျွန်တော်ပြတယ်လို့ပဲဗောနော်ဘောက်အနေနဲ့ဒီဇိုင်းညဒီမှာလေပိုကီမွန်ကောင်လေးအသာဟွာထင်းနေကျွန်တော်ဒီပေါ်ဗောနော်စတက်တာဘယ်လိုခေါ်မလဲအဲ့ဒါကောင်စရနေတကိုင်ရရွေးရလေ3កောင်နဲ့1កောင်ရွေးအဲ့ဒီစတက်တာဟွာတွေက3កောင်တင်ပုံဖြစ်ပုံများတယ်နော်ရွေးရတာလေထွေလာကြည့်တာကျွန်တော်ပြောတော့ကောင်လုံးဝကွာကြည့်ကြည့်လိုက်ဒီမှာ join ကုန်နေတာသူ့ရဲ့ tablet ကနောက်က artwork ကြည့်ရလမ်းကိုလမ်းလောနာလုံးဝ share ပဲဗောနော်ခါကြောင်ခဏကျွန်တော်ဒီဟွာကဒီ spectrum 3 edition နဲ့ဆိုင်ကျွန်တော်ဒီ tablet ရေDog ရေကိုပို့ပြီးတော့သဘောကျတယ်သူရဲ့ဒီ join gun ကကျတော့တိတ်များများစမ်းပါဘောနော်ဒီ Pokemon Scarlet and Violet ဟွာပဲ logo ပုံစံလေးတွေပဲအဲထည့်ထားပေးတယ်အဲဒါမဲ့ဒီ tablet နဲ့ဟွာနဲ့ကတော့လုံးဝတကယ်ကို share ပဲဗောနော်ဆိုတော့ show လိုက်ကြမယ်တာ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 လက်တွေပါတက်တုံးနေ Okay ဆိုတော့ပထမအဦးဆုံးထိုးစံတိုင်းပဲ join gun ကလေးကိုစပြီးတော့ဖောက်ပြပါမယ်ဒီမှာဗောနော်တော့ဒီအရှိအဝါ join ကတော့လုံးဝဟွာပဲရိုးရှင်းရှင်းလေးပဲဗမာသိအောင်မပေါ့အောက်မှာတော့ဒီမှာ logo လေးပါမယ်ဗောနော်ဒါပဲဆိုတော့အနောက်ဘက်မှာတော့မှာလုံးဝပုံစံလေးတွေပါတယ်ဒါလေးတွေကျွန်တော်မြင်အောင်ဆက်ပြမယ် Pokemon ကောင်ပုံလေးတွေဗောနော်ဆိုတော့အနောက်မှာ Pokemon ကောင်ပုံလေးတွေပါတယ်ဒါမြင်အောင်ဘယ်လိုပြပေးရမလဲသူ့ပုံစံလေးကနော်နောက်တစ်ဖက်မှာကြည့်မယ်ဆိုလို့ရှိရင်ဒီကောင်နဲ့ join ကုန်နေကြဒါလေးပဲပေါ့နော်ရိုးရှင်းရှင်းပဲဒါပေမဲ့ဒီ color လေးကကြတော့ကျွန်တော်တို့အပြင်မှာရှာဝယ်လို့မရတဲ့ color လေးပေါ့နော်သက်ခွဲဝယ်လို့မရတဲ့ color လေးတွေဆိုတော့ဒီလိုမျိုးလေးပေါ့နော်ဆိုတော့ logo လေးတွေပဲပါတယ်ရှေ့မှာတော့ဒီကျွန်တော်တို့ဒီ Pokemon ဒီလာမဲ့
session နေထွက်မှာတယ်เนาะ session နေမှာထွက်မှာဒီ Pokemon Scarlet and Violet ရဲ့အဲဒီဟိုဘော logo ပုံစံလေးတွေပေါ့เนาะဆိုတော့နောက်မှာလည်းမှာ Pokemon ကောင်းပုံလေးတွေတော့ပါတယ်ဒါပေမဲ့ဒီကောင်လေးကတော့ခဏခဏ join ကုန်လေးကိုပို့ပြီးတော့သဘောကျတယ်သိလားဒီကောင် join ကုန်နေတာလေနည်းနည်းလေးဟိုဖြစ်တယ်ရိုးရှင်းတယ်လို့ဖြစ်တယ်ပေါ့เนาะအဲ limited edition တစ်လုံးနေလဲဆိုလို့ရှိရင်တကယ်တကယ်မိုက်တာဒီမှာတကယ်တကယ်ကိုမိုက်တာကဒီမှာပါအာတွေ့လားချက်ရှိုးလိုက်တယ်อ่าลงมาตะเกียวบ่เนาะဒီမှာဒါပိုကီမွန်ပါဗောနော်ကျွန်တော်တို့စတက်တာတုံးကောင်ပုံရယ်ဟာပြီးရင်မှာ logo တွေကိုသွားလို့ပေါ်ပေါ်တည်တည်ဗောနော်ဒီမှာခရမ်းလေးနဲ့ဒီလိမ္မော်လေးနဲ့ပေါ်ပေါ်တည်တည်ကိုတုံးထားပေးတာချက်လုံးဝ limited edition set ဆိုတာဒီလိုပုံစံမျိုးပါလားဆိုတော့အရှိန်ဝါကြီးကိုပြနိုင်တယ် art work ကြီးกว่าเนาะ share ပဲအာဟောတာဒီဘက်ဒီအစွန်လေးတွေပါလောက်ထားပေးဒီကောင်တည်းကျတော့အရှိမနေတာသိမရှိရတဲ့အတွက်ကြောင့်ပေါ့နော်ဒီအရှိဘက်တွေကတော့လောကရေရိုးပုံမှာကျွန်တော်တို့ဒီ OLED ရဲ့ tablet တွေလောဘာမှ trade through မရှိဘူးသူအဓိကတော့အနောက်ဘက် artwork တွေကိုအလှဆင်ကြတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကို join ကုန်လေးတွေတက်ပြီးတော့ဘလို့လိုက်ဖက်လဲဆိုတော့ကြည့်လိုက်ရအောင်ဗျာတန်းဟာဒါဒီလိုတက်ရတော့သိမသိတာပေါ့နော်ဒီလိုကန်ရမှာဆိုတော့လေဒီအပေါ်တွေကကျတော့ color color ရပဲဒါ Pokemon edition ဆိုတာသိတာတဲ့အနေဒါဒီအောက်က logo တွေကတော့အမှန်ကျွန်တော်တို့နည်းလက်လက်မှလည်းကန်လိုက်စတာအုပ်ဝါမယ်အနေထားပဲပေါ့နော်ဆိုတော့အမှန်တော့အနောက်ဘက်ကတော့လုံးဝတကယ်ကို share ဖြစ်သွားပြီကျန်တကယ်မိုက်တာနော်ဟာကျွန်တော်ကဒါ Pokemon Hard Go Fan ကြီးမဟုတ်ဘူးဗျာသိရမလားကျွန်တော်ကလုံအောင်အဲ Pokemon game တွေကိုနည်းနည်းပါးပါးဒီ Switch မှာမှာပဲစော့ဘူးတော့နည်းနည်းအရင်ကြက်တာတော့မဟုတ်ဘူးဒါပေမဲ့စော့ဖြစ်တယ်ပေါ့နော်ဒီဟိုဘာ exclusive game တွေဖြစ်တဲ့ကြောင့်ဒီ Pokemon Scarlet and Violet လည်းကျွန်တော်နှစ်ခွေလုံးဝယ်ဖို့တော့စဉ်းစားထားတယ်ပေါ့နော် Steelbook လေးတွေလည်းလိုချင်လို့အဲမဲ့တော့ဘယ်မှာမှတော့မမှားသေးဘူးကဲလုံအောင်တကယ်ကို share ပဲကွာနော်တကယ်မိုက်တယ်အဲဒီ second day ပို့သဘောကြကျွန်တော်နှလုံးထဲကဘယ်တလုံးကြီးဝယ်ကောင်းမှစဉ်းစားနေတာဒီ Pokemon edition လေးပဲဝယ်လိုက်ရင်ကောင်းလားမသိဆိုတော့ဒါ Pokemon Hard Go Fan တွေပေါ့နော်လုံးဝတကယ်ကိုငွေလေးတွေ Pokemon ဆော့ပြီးကြီးမြင့်လာတဲ့လူတွေဆိုလို့ရှိရင်ဒီ set ကလုံးဝတကယ်ကိုအဲဝယ်ဝယ်တင်ရမှာနော်ဝယ်ဝယ်တင်ရမှာဝယ်ဝယ်ရမယ့် set ကွာတည်တာရှယ်ပဲဒါလေးကိုဘေးနဲ့နှားချရမယ်နော်ကင်လို့မဟုတ်အောင်ဖြစ်နေတာမချချင်ဘူးအောက်က set ဖောင်းမှရှိသေးတော့ Okay ဆိုတော့နောက်ထပ် mic စာဒီဟာလေးကျွန်တော်ခဏတိုင်းမှာဘာမှထုတ်ပြမလို့ adapter ပါမယ် HDMI ပါမယ် grip ပါမယ်เนาะဘာမှမထူးဘူးအော် stretch ရှိသေးတာပဲဟုတ်တယ်သူ့ရဲ့ strap လေးတွေကျွန်တော်ဖောက်ဖို့မရွာတယ်ကျန်အော်ခဏဟိုဆက်ကလည်းကျွန်တော် strap လေးမဖောက်လိုက်အောင်ဟုတ်တယ် strap လေးတွေကျွန်တော်တို့ဟိုပါเนาะဒီ limited edition strap တွေကွာဒီကိုကျိုးအမဲမဟုတ်ဘူးဆိုတော့ကျိုး design ဟွာလေးလာတာအော် strap လေးတွေဖောက်အောင်ပါပဲကွာကဲခရံရောင်လေးနဲ့တော်ဒီ strap တွေကကြတော့ကျွန်တော်တို့တော့ဗောနော်ကျွန်တော်တို့ဒီ join ကိုနေကိုအဲလက်မှာကင်ပြီးတော့ဆော့ရင်တဲ့ခါကြရင်အဲဒီလိုတစ်ဖက်စီတက်ပြီးတော့ဗောနော်ဒီကောင်စတာနဲ့တက်လိုက်ကောင်းမှထတယ်။ရှယ်ပဲကျန်းကျိုးလေးနဲ့ဒါဆိုလို့ရှိရင်ဒီဘက်မှာတက်အော်ပါနာနေမှုဒီလိုတွေ့လောင်းချကြပါဗောနော်လာတယ်စတော့တော့မတက်လိုက်မိခဏတော့ပါလေ sorry ပြီးမှပြန်ဖောက်ပြမယ်ဟိုကလည်း spawn tree ရဲ့ဟိုကလည်းအမှန်ကျွန်တော်ကဒီ pokemon edition ကိုပို့သဘောကြတယ်ဗျာအဲ့ဒါဒီကောင်ကိုဖောက်ဖို့စိတ်လောနေရတယ်ဟိုမှာ spawn edition မှာ strat တွေဖောက်ဖို့ကြံသွား Okay ဆိုတော့နောက်ထပ်ဒီ set မှာအမိုက်စာတစ်ခုပါကြတော့ dog ဒီ dog ကလည်းလုံအောင်ကြီးလိုက်တာနဲ့ဟိုရှိုးလိုက်တဲ့ legendary pokemon ကြီးတွေอ่ะอ๋อသူอ่ะအပြောင်လေးကွာရှိကလေရှိရတာအပြောင်လေးတွေ့လားလင်းအောင်ပြန်နေเนาะလုံးဝတကယ်ကိုရှယ်ပဲဟွာတေချာပဲကျွန်တော်ဒီ pokemon edition set ကိုအရင်ဝယ်တော့မယ်ညာဒီ dog လေးတော်တော်သဘောကျတယ်သူကလုံးဝဟိုအဖြူอ่ะအရှိမရောင်ပြန်ပြောင်လေးပေါ့နော်အပေါ်တထပ်ထပ်ပြီးတော့ဟိုလို့ခေါ်မယ်ကျွန်တော်ကတ်ထားပေးတဲ့ပုံစံမျိုးဟွာတိလားရိုးပုံမှန် dog ကိုလေရှယ်ပဲကွာဒီဥစ္စာလေးကိုကျွန်တော် set မှာဟွာလို့ကြည့်လိုက်မယ် set လေးထည့်ကြည့်လိုက်မယ်ဘယ်လောက်လာလှနိုင်မလဲdamn it okay da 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 oh my god she lan kwa di dot ji a long wa ko de lan thwa pyan thwa ni yo no oh she be di ga pokemon wa le chano a yin di edition le wa yin wa me di pokemon edition le yin wa me spawn dia now second hand ni ba de pyan ya daw ma be chano wa su daw me di kaung le daw daw zabo ja wa yi ဒါကကျတော့ကျွန်တော်ခဏခါဒီ Spectrum 3ဟိုအဒီရှင်လေးရဲ့ဟိုဟာတွေပေါ့နော် strap တွေပေါ့နော်ဆိုတော့မှဒီကောင်တည်းကျတော့အဓိကကျတော့ join ကျွန်တော်တို့အရင်ပုံမှန် normal strap တွေလိုမျိုးအမဲပဲအဲဒါမှမဟုတ်အဓိကကျတော့ဒီဟာလေးမှာပေါ့နော်ဒီဟိုဟာလေးကပုလို့လေးကျွန်တော်တို့အတိုးချက်လို့လေးကျိုးလေးတွေက
ကလာလေးနည်းနည်းလေးအစိမ်းဆိုတဲ့အစိမ်းဟွာလေးဖြစ်သွားတယ်ဗောနော်ဒါတွေကျွန်တော်တက်ကြည့်လိုက်အောင်ဒီကောင်လည်းကျွန်တော် special ဗောနော် special edition ပဲဆိုတော့ဒီကောင်အရင်ကြီးတော့အားထည့်ထားတဲ့ပုံတော့မပေါ်ဘူးဗောနော်ဒါပေမဲ့သူကလည်းကျွန်တော်မိုက်တော့မိုက်ပါတယ်အာဒီ join ကတကယ်ကိုပုံမိုက်တာတွေ့လားအာဆိုတော့ဒီလိုအနေထားလေးဗောနော်သူပုံစံလေးကတော့ဒီလိုလေးသွားတယ်ကျိုးလေးကဒီလိုပုံစံလေးနဲ့ဆိုတော့ဒီ join ကုန်နဲ့ဒီ join ကုန်နဲ့ဗောနော်ဒီဘက်က join ကုန်လေးချွတ်လိုက်ခဏလေးဒီ join ကုန်ရေဒီ join ကုန်ရေဒီလိုလေးဆိုတော့ကြည့်လိုက်တော့ဒီဘက် join ကပို့ကိုမိုက်တာရောင်းပြန်လေးနေလေဆိုတော့ခင်ဗျားတို့ကဒီ Pokemon Edition join ကုန်ရေအဲဒီဘက်ကပေါ့နော်ဒီ Spectrum 3 Edition join ကုန်ရေမှာဘယ် join ကုန်ကိုပို့လှတယ်လို့ထင်လဲပို့မိုက်တယ်လို့ထင်လဲပေါ့နော် comment လေးမှာတစ်ချက်အဲခင်ဗျားတို့အမြင်လေးတွေပြောပြပေးโอเคဆိုတော့ကြတော့ဗောနော်ဒီနေ့ကျွန်တော်ဖောက်ပြတာကတော့ဒီလောက်ပဲဆိုပစ္စည်းတွေနည်းဟောဖြစ်လိုက်မယ်ဖယ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ရဲ့ဒီနေ့ unboxing video လေးကတော့ဒီလောက်ပါပဲဗောနော်ဆိုတော့ကျွန်တော်ဒီနေ့ကတော့ Spectrum 3 special edition ရဲ့ပြောရရှိ Pokemon Scarlet and Violet limited edition OLED နှလုံးကိုကျွန်တော်ဖောက်ပြပေးသွားတာဖြစ်တယ်ဗောနော်ဆိုတော့ဒီနှလုံးထဲမှာဆိုလို့ရှိရင်ကျွန်တော်အရှိမပြောခဲ့တဲ့လိုမျိုးပဲ join code မှာဆိုလို့ရှိရင်ကျွန်တော်ကဒီ Spectrum ရဲ့ join code နှစ်ခုကိုပို့ပြီးသဘောကျတယ်ဒါပေမဲ့ set နဲ့ tablet မှာဆိုလို့ရှိရင်တော့ဒီ Pokemon limited edition ရဲ့ဒီ dock တို့ tablet တို့ award တို့ပို့ပြီးသဘောကျတယ်ဗောနော်ဆိုတော့ကျွန်တော်လည်းဒီ set ကလေးကိုတော့အရင်ဝယ်စုပြစ်လောက်မယ်ဆိုတော့ခင်ဗျားတို့ကဒီ video ကြည့်ပြီးတော့ဗောနော်ဒီ set နှလုံးမှာဘယ် set ကပို့ပြီးတော့မိုက်တယ်ထင်လဲဆိုတာကိုကျွန်တော်တို့ဒီ comment section လေးမှာဝိုင်းပြီးတော့ပြောပြသွားပြီးပေါ့နော်ကျွန်တော်လည်းခင်ဗျားတို့ရဲ့ဒီထင်မြင်ယူဆချက်တွေကိုဘာဖြစ်လို့ဘယ်ဥစ္စာပို့လှရလို့ထင်လဲဆိုတာလေးကိုကျွန်တော်ဖတ်ကြည့်ချင်တယ်ဆိုတော့ဒီနေ့ကျွန်တော် video လေးကဒီလောက်ပါပဲပေါ့နော်ဆိုတော့ဒီ set နှလုံးကိုကျွန်တော်ကိုဒီ unboxing ဒီ video လို့လို့ရအောင်ပို့ပေးတဲ့ဒီ project software ကျေးဇူးအထူးတင်ရှင်ပါတယ်ဆိုတော့နောက်ထပ်လည်းပေါ့နော် Nintendo Switch နဲ့ပတ်သက်တဲ့ဒီ content တွေ game review တွေ unboxing တွေကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ page လေးကို follow လေးလုပ်ခဲ့ပေးကြပါဆိုတော့ next video မှာပြန်ဆုံတွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်လင်းအောင်ပါ